အာလုံးမင်ငါပါ UK Machine ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ချမ်းပြပြည်သက်အာလုံးမင်ငါပါ။ဒီကနေ့ရဲ့နောက်ဆုံးရ အက္ခရာတင်တွေကိုကြည့်ရမယ်ဆိုရင်ရေမက်ထရီအသင်းကနွေရာသီမှာခီလီယန်အမ်ဘာပေကိုခေါ်ယူနိုင်မဲ့လမ်းကြောင်းတွေကိုစတင်ဆွေးနွေးနေပါတယ်။ဒါပေမဲ့၂၀၂၄နွေရာသီမှာခေါ်ယူသွားမှာဖြစ်တဲ့ကြောင်းပေါ်ပြထားတယ်။အဓိကက Paris Saint-Germain နဲ့တူကြမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်တဲ့အတွက်ရေမက်ထရီကခီလီယန်အမ်ဘာပေကိုသက်တမ်းကုန်ဆုံးတဲ့အချိန်ကြမှာပဲပြောင်းရွှေ့ခြင်းမပီးပဲလက်မှတ်ထိုးခြင်းများစွာနဲ့ခေါ်ယူဖို့ပြင်ဆင်ထားတယ်လို့မာကာမာပေါ်ပြထားတယ်။ အဲ့ဘီအက်ဂျီကဆာဂျူရမို့စ်ကိုဆာဂျူတက်တန်းထပ်တိုးမှုသဘောတူထားပေမဲ့လေးပါရီစင်ဂျာမေးအနေနဲ့ နွေရာသီမှာမီလန်ရှခွညာကိုလည်းခေါ်ယူနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဆာဂျိုရမ်ဘိုစောင်းတရာတီဆက်ရှိမှာဖြစ်ပေမဲ့အင်တမီလန်နောက်ခံလူမီလန်ရှခွညာကကလပ်သင်းနဲ့လမ်းခွဲဖို့ဆုံးဖြတ်တဲ့အတွက်အင်တမီလန်အသင်းကအရာလူကိုဆုံရှင်ထားသလိုနွေရာသီမှာဘီအက်ချအသင်းကသူ့ကို၅နှစ်စာချုပ်နဲ့ခေါ်ယူမှာလည်းဖြစ်တယ်။ကာဗီနေနဲ့ဘာစီနားကထွက်ပြီးဥရောပကလပ်တီကိုပြောင်းမယ်ဆိုတဲ့သတင်းတွေကိုညင်းဆန်ထားသလို FC ဘာစီနားဟာသူ့ရဲ့ အိမ်မက်ကလပ်အသင်းဖြစ်ပြီးဒီအသင်းကိုဆွန့်ခွာပြီးတခြားကလပ်ဒီကိုပြောင်းဖို့ဘယ်တော့မှစဉ်းစားကြည့်ချင်းမရှိဘူးလို့ဆိုလိုက်တယ်။16နှစ်အရွယ်ရှိတဲ့ဂါဘီကိုဘာစီလိုနာကနွေရာသီမှာ3ဆစာချုပ်ချုပ်ဆိုมาဖြစ်ပြီးတော့ယူရို1ဘီလီယံတိရေကြီးစာချုပ်ထားသွားมาဖြစ်တယ်လို့ဖော်ပြထားတဲ့브리ရှက်ဒေါမန်ရဲ့ကိုင်လေကစားသမားဂျူပါလင်ကန်ကိုရီယယ်မက်ထရစ်ကတရားဝင် ကန်လန်ထားတာလက်ခံရရှိထားခြင်းမရှိသေးဘူးလို့ဆိုထားတဲ့ရေဘုတ်ရဲ့ရီယယ်မက်ဒရစ်နဲ့ဂျူဘန်လန်ကန်ကြားမှာပုံကိုရေးဆိုင်ရာသဘောတူညီမှုရပေမဲ့မက်ဒရစ်ဘက်ကသူတို့ကိုပြောင်းရွှေ့ကြည့်တစုံတရာနဲ့ကန်လန်ထားခြင်းမရှိဘူးလို့ဘရီချက်ဒေါမန်ရဲ့အကြီးအကဲဒါရိုက်တာဆာဗစီယန်ကီလ်ကအတိပြုထားပြီးဖြစ်တယ်။နာပိုလီတိုက်စစ်မှူးဗီတာအိုစီမန်ကတော့သူတို့အသင်းကတိုက်စစ်မှူးကမက်ဒရစ်ကိုပိုပြောင်းချင်တယ်လို့ဆိုလိုက်တယ်။မူလားကပရီးမီးယားလိဂ်ကလပ်တွေကိုပြောင်းဖို့စိတ်ဝင်စားတယ်ဆိုပေမဲ့ Real Madrid အသင် ka, ia, e ide, းရ ch ဲ့တိုက်စစ် option ကတေကြပေါနေရာရလာနိုင်မှုရှိတဲ့အတွက် Osimhen ဟာ Madrid အသင်းကိုယွေးချေကျင်တယ်လို့ပေါ်ပြထားပါတယ်။ AC Milan အသင်းက Real Madrid ကအငှားနဲ့ခေါ်ထားတဲ့ Brahim Diaz ကိုအပိသက်ခေါ်ယူဖို့ပြင်ဆင်နေပါတယ်။နှစ်နှစ်စာချုပ်နဲ့ခေါ်ထားတဲ့23နှစ်ွယ်ရှိတဲ့ Spain ကစားမကို LaMeyadi မှာအပိသက်ခေါ်နိုင်ဖို့ Real Madrid န e ဲ့စတင်ဆွေးနွေးနေတာလည်းဖြစ်တယ်။ Itran Frontback ကတော့ပြင်သစ်ကလပ် Lyon ရဲ့တိုက်စစ်မှု Moussa Dembélé ကိုခေါ်ယူနိုင်တော့မှာဖြစ် ရတဲ့ခမာရောက်ကိုဆုံရှုံဖို့တေကြသွားပြီးတော့ တောင်မန်ကိုပြောင်းသွားဖို့ရှိတဲ့သူ့နေရာမှာအစားထိုးမှာဖြစ်တယ်။မူဆာဒမ်ဘေးလီကိုယ်တိုင်ကလီယွန်နဲ့ဆာဂျူတတ်တန်းမတိုးတော့တဲ့အတွက်နှွေယာတီမာဖရန့်ဖတ်ရဲ့ကစားမသစ်ဖြစ်လာမှာလေဖြစ်တယ်။တစ်ဖက်မှာမာစီနဲ့နာပိုလီတို့ကလည်းဒီကစားမရဲ့အခြေအနေကိုစောင့်ကြည့်ရရရှိပြီးတော့သူ့ကိုခေါ်နိုင်ဖို့ကြိုးပမ်းနေလို့သୂထားတယ်။ဘိုင်မြူနစ်တင်းရဲ့နီပြာတောမတ်စ် 2K ကနှွေယာတီမာကလပ်အနေနဲ့တိုက်စစ်မှုတယောက်မဖြစ်မနေခေါ်ယူပေးဖို့တောင်းဆိုထားတယ်။လာဗန်ဒိုစကီကိုဆုံရှွန်ဘီကဲကအထောက်တိုက်စစ်မှုရှိတဲ့ ဘိုင်ယန်အတွက်အော်စီမန်အပါဝင်ဟာရီကိန်းတို့ကစားမတွေကဈေးကြီးတဲ့အချိန်အချားပိတ်မှတ်တွေကိုပိတ်မှတ်ထားပေမဲ့နှွေယာတီမာဘိုင်ယန်ဟာ တိုက်စင်မှုခေါ်ယူသွားဖို့ဆုံးဖြတ်ထားတဲ့အကြောင်းအိုလီဘာခန်းကိုတောမက်စ် ቱ ခေကတောင်းဆိုထားတာလည်းဖြစ်တယ်။ Brighton ရဲ့ Ndiaye, Roberto De Sarbi က Noya Thi မှာ Alessie Macalister နဲ့ White Kaihiro တို့နှစ်ယောက်လုံးဆုံးရှုံးရဖို့ရှိတယ်လို့ဆိုထားပါတယ်။နှစ်ယောက်လုံးကို Premier League ထိပ်တန်းကလပ်တီကလိုက်နေတယ်။ Brighton ရဲ့ဥက္ကရာဖြစ်သူပိုင်ရှင်ဖြစ်သူကိုရင်ကတော့ Alessie Macalister ကိုတန်း60နဲ့ White Kaihiro ကိုပေါင်တန်း60ဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ Manchester United တင်းကား Leipzig ရဲ့နောက်ခံလူမိုဟာမက်ဆီမာခန်ကို target ထားနေပါဗျ။23နှစ်ွယ်ရှိတဲ့နောက်ခံလူကို Arsenal နဲ့အပြိုင်စိတ်ဝင်စားတာဖြစ်ပြီးတော့ Jeremy Frimpong ကိုစိတ်ဝင်စားသည့်အတိုင်းအောင် लाइफस्ट एंड नॉखान् लुगो လဲစောင့်ကြည့်နေတာလည်းဖြစ်တယ်ယူနိုက်တက်အသင်းရဲ့နောက်ခံလူဖိလ်ဂျိုးကတော့ကလပ်မှာစေစုနေစာကစားခဲ့ပြီးနောက်ကလပ်သင်းနဲ့လမ်းခွဲတော့မှာဖြစ်ပါတယ်ဒန်ယာရီဂျောက်ကာလာရှိဂျာနာရပြီးပွဲကစားခြင်းအမတန်နှေးပါတဲ့ဖိလ်ဂျိုးအနေနဲ့နောက်ဆုံးမှာတော့ယူနိုက်တက်အသင်းကထွက်ခွာမှာဖြစ်လို့လူငယ်နောက်ခံလူအက်ဆယ် 20B အဲရဘိုင်နဲ့ဟာရီမဂွိုင်းယားလဲအသင်းကနေရာသစ်မှာဆွန့်ခွာသွားဖို့ရှိနေတာပါမန်ချက်စတာယူနိုက်တက် အင်္ဂါကစားလာဒေးတိုက်စင်မှုဝိတ်ခေါ့ကတော့သူ့ရဲ့ကလပ်ဘန်လေနဲ့ဒူပရီးမီးယားလိမှာပြောင်းကစားဖို့ရှိပါတယ်။ယူနိုက်တက်ကသူ့ကိုအပြီးသက်ခေါ်ယူဖို့အစည်းအဝေးရှိတော့တဲ့အတွာကလပ်ဟောင်းကိုပြောင်းဖို့ပြင်ဆင်နေတဲ့အချိန်ဗင်ဆင်ကွန်မန်ဒီကသူ့ကိုနောက်ရတီမှာဘန်လေမှာဆက်ထားဖို့ဆုံးဖြတ်ထားတယ်လို့ဆိုထားတယ်။တီယာဂိုဆီလ်ဘာရဲ့အမျိုးသမီးဖြစ်သူဘယ်လီကသူ့ရဲ့မြို့သားဟာအတင်းကထွက်ခွာသွားပြီးဘရာဇီးကိုပြောင်းမယ်ဆိုတဲ့သတင်းကိုညှင်းဆန်လိုက်ပါတယ်။ 38ရွယ်ကြီးရဲ့တီယာဂိုဆီလ်ဘာကယာဒီဂိုမှာစာချုပ်သက်တမ်းနောက်ထပ်10နှစ်ထပ်တိုးထားပြီး Fluuminis ကိုပြောင်းမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်းထားပြီး Chelsea အသင်းမှာကစားမဖို့ကုံဆုံးကျင်တယ်လို့ဆိုထားတယ်။ Chelsea က Raphael Leao AC Milan နဲ့သက်တမ်းထပ်တိုးထားသည့်တိုင်အောင်သူကဂ जामा နှစ်ယောက်နဲ့ Raphael Leao ကိုခေါ်ယူဖို့ကမ်းလန်ခဲ့တယ်။ Araga Hakeem Zie ရဲ့နေတစ်ဖက်က Christian Pulisic ကိုနှစ်ယောက်ဖြစ်ပြီးတော့ Euro တန်း10သက်မှတ်ထားတဲ့ Raphael Leao ကိုခေါ်ဖို့ Chelsea ဘက်ကကြိုးပမ်း လာလေဖြစ်တဲ့ Chelsea နေနဲ့ Wise Kaisero ကို Brighton ကရောင်းမယ်ဆိုတဲ့အတွက်ကြောင့်ခေါ်ယူဖို့ပြင်ဆင်နေပါတယ်. Mauricio Pochettino ကကိုင်လေပိုင်းမှာ Angulo Kanté နဲ့မကြာခဏတန်းရည်နောက် Matthew Kovacic ရဲ့အနေထားတွေကြောင့် Kaisero ਨੇ အစားထိုးခြင်းလို့ Kaisero ကိုပေါင်90လောက်ထိသုံးဆွဲတော့ဖို့ရှိတယ်လို့ပေါ်ပြထားတယ်။ Arsenal အသင်းရဲ့အသင်းခေါဆောင် Martin Ødegaard က Manchester City ကိုဒုတိယအကြော်၄ -2 နဲ့ရှုံးလိုက်တဲ့ပွဲအပြီးမှာ champion စုရဖို့အဆုံးတတ်သွားခဲ့တယ်လို့သူဝန်ခံခဲ့တယ်။နောက်ပိုင်းပွဲတွေရလက်ဆိုးတာမှန်ပေမဲ့ City ရှုံးပွဲကသူတို့ရဲ့ title race ကတော်တော်ကို damage ဖြစ်ခဲ့တယ်ပွဲဖြစ်လို့ကစားမတွေတော်တော်လေးကိုစိတ်တက်ကြွသွားခဲ့ပြီးအဲရှုံးပွဲကပဲကျွန်တော်တို့ရဲ့ champion မျှော်လင့်ချက်တွေအဆုံးတတ်ခဲ့တာဖြစ်တယ်လို့ဝန်ခံခဲ့ပါနဲ့။ Arsenal ရဲ့ကွင်းလယ်ကစားမ Granit Xhaka က Bayern Leverkusen ကိုပြောင်းရွှေ့ဖို့တဖြည်းဖြည်းနဲ့နီးစပ်လာပါတယ်။သူကိုတိုင်ကရာသီကုန်မှာစာချုပ်တစ်နှစ်ပဲကြံပေမဲ့ မြောက်လန်တန်ဂလက်ကသူ့ကိုရောင်းထုတ်နိုင်ွယ်ရှိလို့စာချုပ်တိကိစ္စဆွေးနွေးခြင်းမရှိသေးတဲ့အတွက်လီပါဂူစင်ကိုပြောင်းသွားပွဲရှိတာပါအာစနယ်ကတော့ရမ်မထွေရဲ့ဘယ်နောက်ခံလူဖလော်ရန့်မန်ဒီကိုတာကက်ထားနေပါဗျ။တကယ်လို့ခီရင်တန်နီများထွက်သွားခဲ့ရင်ဒီနေရာမှာအစားထိုးကျင်တာဖြစ်ပြီးတော့ပြင်သစ်နောက်ခံလူကဒဏ်ရာပြသနာတွေကြောင့်ရမ်မထွေမှာပုံမှန်နေရာမရဖြစ်နေတဲ့အချိန်ပေါင်78တန်းဂျွန်နဲ့ခေါ်ယူနေတာလည်းဖြစ်တယ်။တော့တင်ဟမ်ဟော့စပါအသင်းကချယ်လ်ဆီးကနေ အာဆနယ်ကိုပြောင်းလာခဲ့ပြီးဘရာဇီးကစားသမားဖူအန်ကိုပြန်ရောက်လာတဲ့ဘရာဇီးကစားသမား willian go ခေါ now, ်ဖို့ကြိုးပမ်းခဲ့တယ် willian go တိုင်းဝင်ခံတဲ့ပရီးမီးယားလိဂ်ကိုကြိုးပြောင်းလာတဲ့အချိန်토 टन 햄ဟော့စပါကလည်းသူ့ကိုလိုချင်တဲ့အကြောင်းဝင်ခံခဲ့ပြီးတော့စပါကကြိုးပမ်းပေမဲ့ willian က fullang ကိုရွေးချယ်ခဲ့တယ်လို့အတီးပြုခဲ့ပါတယ်토 टन 햄ဟော့စပါအသင်းအနေနဲ့ဘိုင်ယမ်မန်ကိုနီးပြသေးခံဖို့မသေးကြပဲရေသွင်းမြင့်တဲ့နီးပြတယောက်ကိုပဲခံဖို့ဆုံးဖြတ်ထားတယ်လို့ဆိုထားတယ်ဒန်နီယယ်လီဗီကဂျူလီယန်နာဂတ်စမန်ကိုမရတဲ့အချိန် နောက်ထပ်ထိတ်တန်းနီးပြတယောက်ကိုခေါ်ယူဖို့ပြင်ဆင်နေပြီးတော့ Ryan Mason ကိုတော့သူတို့ဘက်ကအသာထိုးပြီးတော့နီးပြဖြစ်ခံမှု မရှိဘူးလို့ဆိုပါတယ်။တစ်ချိန်တည်းမှာပဲ Ruvin Neves က Liverpool အသင်းရဲ့ target ဖြစ်လာပြီးဖြစ်ပါတယ်။ Mainjama ကိုခေါ်ဖို့လုပ်နေတဲ့ Alessimakala ကိုခေါ်ဖို့ကြိုးစားနေပေမဲ့တကယ်လို့သူတို့လိုချင်တဲ့ target ကစားမတွေမရခဲ့ရင် Ruvin Neves ကနောက်ထပ် plan B ဖြစ်ကိုနိုင်ဖို့ဖြစ်နေတာပါ။ Wolverhampton ရဲ့ပေါ်တူဂီကွင်းလယ်ကစားသမားကယာဒီကုံမှာစာချုပ်တနှစ်ပဲကျန်တဲ့အချိန်သူကိုပေါင်30နဲ့ခေါ်နိုင်မှာလည်းဖြစ်တယ်။ Liverpool အသင်းက Southampton ရဲ့နောက်ခံကစားသမားဖြစ်တယ်။ Calerta Ka နောက်ခံကစားမကူစိတ်ဝင်စားနေပါတယ်ဒီကစားမကလက်ရှိမှာယူရို14တန်လောက်နဲ့ရနိုင်သူလီဗာပူးနေနဲ့လက်ရှိနေထားရာဆောက်ဟမ်တန်ရဲ့အချားနောက်ခံတယောက်ဖြစ်တဲ့ခိုင်ဝူကာပီတာအပါဝင်စိတ်ကစားမအများစုကိုလီဗာပူးကစိတ်ဝင်စားလေးရှိတယ်ဒီညမှာလီဗာပူးနေနဲ့ တွင်လေပိုင်းတို့အတွက် James Milner ကိုဆုံးရှုံးတော့မှာဖြစ်တဲ့အတွက်라비아ကိုလည်းစိတ်ဝင်စားတဲ့ကြောင်းဖော်ပြထားပြီး Manchester City ရဲ့ကစားမဟောင်းကို Arsenal ကလည်း target ထားနေတာလည်းဖြစ်တယ်။ Manchester City ရဲ့အသင်းကောင်းဆောင်ဂွန်းဒုံကန်ကအနာဂတ်ကိုလက်ရှိချိန်ထက်လုံးဝဆုံးဖြတ်ထားခြင်းမရှိသေးဘူးလို့ဝန်ခံထားတဲ့ ယ ది အလုံးပြီးတဲ့ဂျွန်ဆေရဲ့နေမာသားသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမှာဖြစ်တဲ့ဘာစီလိုနာနဲ့ပုဂ္ဂိုလ်ရေးဆိုင်းရသဘောတူညီမှုရတာတွေကိုငြင်းဆန်ထားပြီးမက်ပက်ကွာဒီယိုလာကတော့ကလပ်မှာကုလင္နံဆက်နေဖို့ တော်ဆူထားတယ်ဒါပေမဲ့ဂွန်တုံကန်ကတော့နွေရာသီမှာပဲသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်လို့ဆိုပါတယ်မန်ချက်စတာစီးတီးရဲ့စူပါစတာအယ်လန်ဟာလန်ကကလပ်အသင်းနဲ့ခြေစွမ်းပြစာချုပ်သစ်တွေနဲ့အတူတစ်ဖက်မှာလည်းစပွန်ဆာဒီတွေကနေဝင်ဝင်များစွာတိုးတက်လျရှိတယ်သူကဟိုတလောကပဲ သူရဲ့ဖနက်စာချုပ်တွေချုပ်ဆိုထားတယ်လို့တစ်ဖက်မှာလေနောက်ထပ် fashion design အနေနဲ့ endorsement စာချုပ်တွေကိုဒါယူရို၂တန်းအထိသဘောတူညီမှုရရှိခဲ့ပြီးတော့နောက်ထပ် sponsor အသစ်တင်နေဟာလန်ကချုပ်ဆိုထားပြီးဖြစ်ပါတယ်။ Newcasse အသင်းကတန်းဆင်းဖို့မျှနေတဲ့ Leicester ရဲ့တွင်လေကစားမ Change Medicine ကိုထပ်ပြီးဆွန့်ိလေးရှိပါတယ်။ပြီးခဲ့တဲ့ညရစီတဲက တန်ငါဆယ်လောက်နဲ့ခေါ်နိုင်မဲ့ James Madison ကို New Caesar ကတကြောပြန်ခေါ်ပို့ချိုးပန်းနေတာဖြစ်ပြီးတော့ James Madison အပါဝင် Leicester City ကွင်းလယ်ကစားမ Yuli Tillman ကိုပါခေါ်ပို့ချိုးပန်းနေတာပါဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာစင်ပါအလုံးချင်းစုပါတယ်ရီရိုဘုံအောင်ရမည်